Puro anaknya ya, macam nuru istrian ni biar me rugi ya, no no. Nenek, biar dia me ya lah. Kau sini dia biar ya lah, boh ya lah, boh ni kuli me ya lah. Puro anaknya ya, macam nuru istrian ni biar me rugi ya, no no. ตะเก้เบ้ตะเก้เด้อ่าว่าจนเราก็တော့อยู่ตัวบ่เว้ยเมียเปล่าว่าเด้จนเจ้าก็ดีดีผู้ได้หลูเมียซูก็တော့ตีเด้อ่าโหลแล้วซอต้ายหยี่ยวเปล่าไปซวยจนเปล่าแม้ซูย่าฐานะนี่มาตาวันจ่าได้หลูดิบ่ปัตติยะก้องๆพี่เป้ปะตูดิพี่เด้อ่าอย่างเกี้ยแม้ซอละกาเปล่าแก่ล่ะบ่กูกูซูจนเราซวยเนี่ยดีบักกะกูว่าซวยตะผักกะดีบักกะซอမျိုးตาดีบักกะกูซูเป้บักกะล่ะมึงดิถ้าแม้กูบ่เว้ยพี่ๆแก่ต้ายหยี่ยวเปล่าแม้ซวยกาละ
จองซูซัวไม่ซวยเบ้เนี่ยปกโกไม่ซวยเบ้เนี่ยซูกูฟ้องเนี่ยจนเมินบาเลยงาบาเลยคุณน่ะโลถ่าเปียวมาบ่แกกูเนี่ยจนเมินไม่ดูบาเลยผิดกุมาบ่ damage ดาเลยชินอ่ะบาเลยเอ้ยไอ้ต้ายมีด้วยซูยิงบลูเปียวจ่ะมะเลเปียวเปียวดามาแชร์เปียวดามะเลเนาะไอ้โลမျိုးนี้ดิบ่ไอ้เมินนี้ดิပြောအောင်မမှန်နေတဲ့လူတွေလေဘသူဝင်လာဝင်လာမစဲကြပါနဲ့မစူကြပါနဲ့အဲ HP လေးတွေမသွားဘဲနဲ့ကိုနားမလဲတဲ့စကလုံးလေးတွေဒီမှာကိုမသိတာလေးတွေကသိတဲ့လူလေးတွေက sharing လုပ်နေတဲ့ဆိုရင်မှတ်သားကြပါအဲဒါမျိုးလေးပေါ့ကြိုက်တဲ့သဘောကြည့်တဲ့ဟိုကဖြစ်ပေါ့ကိုတစ်ခုနဲ့တစ်ခုအကန့်နဲ့ထောက်တွေပြောမှဆိုအယူဘရောမမပြီးပါဘူးဒါမျိုးလေးတွေရှင်းပြပေးတယ်ပြီးတော့ကျွန်တော်တို့အများအားပြောပြနေကြစကား share ပါဟုတ်တယ်နော်ပါ social distance လောက်ထိရောက်တာဘယ်မှမရှိပြီးခဲ့တဲ့ဘယ်ဟိုကခစ်တိခစ်တိတော့ကဆိုရှယ်ဒစ်စတန့်ကြီးဘယ်သူမှမလုံးစနိုင်ဘူးဟုတ်လားကဲကိုယ်ထဲမှာ friend 900ရှိလဲဆို900တက်သွားမှာကိုဖုန်းထဲမှာ9000ရှိ9000တက်သွားမှာဒါမျိုးလေးတွေအဲ့ထက်မှာအဲ့ထက်ကလူလေးရနေတဲ့ဆင်ဘာဖြစ်လဲကြိုက်တယ်ဆိုရင်ဆက်ရှယ်ရှယ်သွားမများမသွားဘူးလားကိုဒါမျိုးလေးတွေပြောပြတာနံပါတ်1ငါတို့ကဟာတာဝန်တစ်ခုနဲ့အလုပ်တစ်ခုနဲ့ရှယ်လို့မရဘူးပြောမဲ့သူချို့ရှိတယ်လူတွေပေါက်လေးတွေပေါ့ကိုတို့လိုက်တယ်သဘောကျတယ်ဗျမစင်ညာဟုတ်လားပြောတယ်နော်ဒါမဲ့တားကောင်းပါလေးတဲ့အနီလေးပြဆယ်လို့မရဘူးပြအားကြလွယ်တယ်ကျွန်တော်ပြောရှင်းရှင်းလေးကျွန်တော်တို့ရဲ့ buying list လေးလေးတွေအားနိုင်ငံတွေပြောနေတာဘယ်သူတွေပေါ့အဲကျွန်တော်တို့ messenger နဲ့ကိုရင်းနေတဲ့ဒီဘက်ကထောက်ကနေပြန်ပြန်ပြီးပို့ပေးပေါ့ကျွန်တော်ဖြတ်ပြောချင်တာကျွန်တော်တို့အခုချိန်မှာဆိုရင်လက်ကုတ်တွေပြီးပြီးကျွန်တော်ထိုင်ကြည့်ပြီးတော့ပြိဿတ်တွေဖြီးပြီးပြောနေတာကိုဖုံးတို့အကုန်လုံးပေါ့ဗျာနော်အားလုံးဒါမျိုး like တွေအကုန်လုံးတန်းစီပြီးတော့အကုန်လုံးစော်လာနိုင်ပြီဆိုတာဒီခင်းချင်းတို့ကျွန်တော်လိုချင်ခဲ့တာဟုတ်ရင်တော့ဆိုတော့ဗျာအားလုံးနားလေပါကျွန်တော်တို့ကအပြင်ပါမှာဆိုတော့ကျွန်တော်ကဘာမှမဖြစ်ဘူးလေအဲ့တော့ကျွန်တော်ပြောရရတာပေါ့ဟုတ်တယ်မလားအဲ့ဒီချိန်တော့ကျွန်တော်လိုချင်နေရလေဘာသူပြောလဲဆိုတော့ Nike နဲ့ကိုယ့်ဘက်ကလူဆိုချင်အဲ့တော့နာမည်ကိုယူပြီးတော့လေကျွန်တော်တို့ကလည်းလက်ညိုးတွေညှို့သိလားအားတွေပေးသလားဘာကြောင့်လဲကျွန်တော်ဒီလိုမျိုးအခင်းကြီးတခုလိုချင်တာနိုင်ငံရေးဆိုတာငင်းခေါ်ရမယ်ဆွေးနွေးရမယ်မတူညီတာကိုနိုင်ငံရေးဒီမိုကရေစီ diversity ဆိုတာမတူညီကွဲပြားခြင်းကျွန်တော်ရဲ့အားရင်မယ်အဲ့လိုမျိုးဖြစ်စေညာအခုဆိုကျွန်တော်တို့ကအခုလူညနေတဲ့တွေပါဗျာဒါအခုဆိုကျွန်တော်မသိဘူးပေါ့နော်ဟိုအကိုဘက်ကနေနော်ကိုချင်းချင်းနော်ရာချင်းချင်းအဲ့လိုမျိုးတိတ်မသိဘူးပေါ့နော်အခုဆိုရင်ညနေတဲ့တွေအများကြီးပေါ်လာပြီကျွန်တော်ကပွင့်လင်းပြောရင်ဟိုအားရရှိနေတာအဲ့ဒါပရိသတ်လည်းချင်းနေပါဆိုတော့ကအကိုပြောတာလေးကိုလည်းအဲသဘောကျတယ်ကျွန်တော် NCA ကိစ္စလေးလည်းကျွန်တော်တို့ဒါအများပြည်သူသိအောင်ဆက်လက်ဆွေးနွေးပေးပါမယ်အကိုကဒုတိယမိကုံးလေးဖြစ်တယ်ဟုတ်လားဒီမိုကရေစီရောကျွန်တော်အားလုံးဝင်စင်းနေဟုတ်ပါပြောကြပါဗျာပြောကြကိုကြီးကိုတို့ကျွန်တော်ပြောပါအောင်ကိုကြီးကိုတို့ဟုတ်ကဲ့ဥထုံးကနေစာပြေးလား FA ကိုဥထုံးဘယ်လိုအမြင်လေးရှိလဲပေါ့ညာ FA လေးလက်မှတ်ထိုးတဲ့ကိစ္စနဲ့နောက်ဖြစ်လာမဲ့ဒီ900လေးတွေပေါ့အမြင်လေးပေါ့ဒါ30ကြာကြည့်တာပေါ့တယောက်နဲ့တယောက်ပေါ့ကိုဖုံးနဲ့ကိုဖုံးအမြင်လေးပြောမှာပေါ့အပေါ်ကိုမောင်မောင်နဲ့ကိုမောင်မောင်အမြင်လေးပေါ့ဒါလေးစလိုက်တဲ့ဘောတော့အဲ့တော့အဲ့ဒါလေးမပြောခင်ပေါ့နော်ကျွန်တော်ခုနကကိုမမောင်ဟာလေးကိုကျွန်တော်နည်းနည်းထောက်ခံပြီးပြောခြင်းတယ်ဗျာဟုတ်ပါဗျာအကိုမမောင်လည်းကျွန်တော်တို့ကွဲမှာဒါကျိုးစွားတယ်ကျိုးစွားပါဆိုတော့ကိုမမောင်ကျွန်တော်ကိုမတိဘူးဆိုရင်တော့လည်းထားလိုက်ပါအတိပါလေကျွန်တော်ပြည့်ပါဟုတ်ပါဟုတ်ညနာရေးတေချာမပြပါလေအကိုကညနာတချမ်းတော့ကျွန်တော်စပတ်မှာမပေါ်ဘူးဖြစ်နေဟုတ်အဲ့တော့ဒီကနေ့တူအောင်ကျွန်တော်မြင်ဘူးလားကျွန်တော်ကတော့နာမည်ရေးကတော့ထွန်းနှူးဘောအရင်တော့ကတော့ကျွန်တော်လမ်းမတော်မုတ်စိတ်ဆိုပြီးတော့ကလောင်နာမည်နဲ့ကျွန်တော်ဂျာနယ်တွေရေးတယ်ကိုမြင်မှုအော်မျိုးသားရေးအဲ့ကြောင့်လည်းကျွန်တော်ရှိတယ်မြင်မှုနေတယ်နော်ဟိုအင်တာဗျူးတာကျွန်တော်တော်တော်များများဟုတ်ကဲ့အဲ့တော့အရင်တော့စပင်ရှီကြီးနဲ့မုတ်စိတ်ကိုကြီးနဲ့ပေါ့ဟုတ်ကဲ့ဒီလိုတော့သွားတယ်ပေါ့ဗျာအဲ့တော့ကိုမမောင်ကိုကျွန်တော်ကကြိုဆိုတဲ့အနေနဲ့ကိုမမောင်စကားလေးကိုကျွန်တော်ထောက်ခံပြီးတော့ဟိုပြောကျင်တာပေါ့နော်အဲ့တော့ကျွန်တော်တို့ကဒီ like ကလေးကကိုမမောင်လိုအားရတယ်လို့ပေါ့နော်ဒါကိုမမောင်ရဲ့စိတ်သက်ကလည်းတော်တော်လေးကိုဖြူစင်တယ်လို့ပြောရမှာပေါ့နော်
အယုတ်ကလေးရလဲတော်တော်တန့်တယ်ချစ်ဖို့လဲကောင်းတယ်ကြီးရကြီးရလေးကြီးရရုပ်ကြည့်တယ်ပေါ့နော်လူလူကောင်းလဲမှာလူတကယ်ကောင်းတယ်ဗျလူတော်လူကောင်းလဲမှာအဲ့တော့ဒီ like ကလေးရရည်ရချက်ကကျွန်တော်ဖြစ်စေခြင်းနဲ့ကျွန်တော်ရဲ့အနာဂတ်ရည်ရချက်ပေါ့နော်အဲ့တော့ဒီ like ကလေးမှာအလုံးသောလာတဲ့လူတွေကဒါအခုပြောရရင်တော့ဒါကျွန်တော်ရဲ့နိုင်ငံရေးလမ်းစာတစ်ခုအောင်မြင်တယ်လို့ပြောရမှာလို့နော်အဲ့တော့နိုင်ငံရေးလမ်းစာတစ်ခုအောင်မြင်သလိုဒီမိုကရေစီရဲ့အလေးကျင့်လေးကိုဒီ like ကလေးမှာကျွန်တော်တို့ကဖော်ဆောင်ခြင်းနော်ဒီမိုကရေစီရဲ့သဘောတဘာဝလေးတွေနည်းနည်းနဲ့အများကြီးမဟုတ်ရင်တော့မနေနေချင်းပေါ့ကျွန်တော်တို့တွေကဆွေးနွေးမယ်တိုင်းပြင်းမယ်အပြီးရင်ညီညွတ်မှုကိုယူမယ်နောက်အမြင်ချင်းပြလဲမယ် emotion တွေကိုလျှော့မယ်နောက်ပြီးွားရင်ဘာပြောမလဲအစွန်ရောက်မဲ့တော့သဘောထားခံယူချက်လေးတွေကိုကျွန်တော်တို့တတ်နိုင်စေပြင်ကြမယ်ဘာလို့ဆိုတော့မြန်မာပြည်ကကျွန်တော်ကစိတ်ပိုင်းရောရုပ်ပိုင်းရောလူတိုင်းပြည်လုံးဖြစ်နေကြနော်ခံစားနေရတယ်နော်ခံစားခဲ့ရတယ်ပေါ့နော်ဒါဒီလိုတရားကြီးကြောင့်လည်းအကုန်လုံးမှာ emotion တွေရှိတယ်နောက်စိတ်ခံစားချက်တွေပြင်းတယ်တော့တည်ယူတဲ့စိတ်ကလေးတွေလည်းရှိနေသလိုစိတ်အစွန်းရောက်နေတဲ့သူတွေလည်းရှိတယ်เนาะအဲ့ဒီမှာကျွန်တော်တို့ကဒီလိုက်ကလေးနဲ့တူပေါ့เนาะအားလုံးဒီနားထောင်နေသူတွေရောတက်ပြောတဲ့သူတွေရောနားထောင်နေသူတွေမှာလည်းကွန်မန့်လေးတွေပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ကလေ့ကျင့်သွားအဲလေ့ကျင့်သွားအဲ့ဒီမှာလည်းကျွန်တော်တို့ကခွဲခြားတတ်ဖို့လိုတယ်အကုန်လုံးနားထောင်နေတဲ့လူတွေကဒီကွန်မန့်တွေထဲမှာဘလို့ကွန်မန့်လဲဆိုတော့မြောက်ပေးနေတဲ့ကွန်မန့်တွေရှိအချို့ကျလည်းသွေးထုတ်ပေးနေတဲ့ကွန်မန့်တွေရှိအချို့ကျလည်းကိုယ်မြောက်ပေးသလိုနဲ့လေလေသူတိုက်ပေးနေတယ်ကိုချင်းကြီးကိုပြန်တိုက်နေတယ်ကွန်မန့်တွေလည်းရှိတယ်ပေါ့နော်အဲ့တော့သဘောထားမှန်လေးတွေကိုကျွန်တော်တို့ကဝေဖန်ဆုံးဖြတ်ပြီးတော့ကျွန်တော်တို့ရဲ့အလေးကျင့်တဲ့တစ်ခုကိုတိဆောက်တယ်လို့တိဆောက်သွားချင်တာပေါ့နော်အဲ့အဲ့လိုတိဆောက်သွားပြီးတော့အဓိကတော့ကိုဖုန်းပေါ့နော်အဲ့ကိုဖုန်းဒီဟို like ကိုမကြအောင်ထိန်းသိမ်းရမယ်တာဝန်ကိုဖုန်းမှာရှိတယ်အဲ့တော့တစ်ခါလေကြာကိုဖုန်းမှာလည်းသူကခိုင်းရန်ဒေါ်လာပြည့်သူ့ကိုဆွပေးနေတာဟုတ်ကဲ့ဆွပေးတဲ့ပုံကျွန်တော်မလို့သူကဆွဆဲတာဆဲတဲ့ခါကျတော့ကျွန်တော်အဲ့ like ကြီးကြောက်သွားမှာဟိုလိုက်ကြွားတဲ့ဝေဒနာကို तू မခံစားဘူးကျွန်တော်တို့ကခံစားဘူးတယ်။ဘာလို့လဲကျွန်တော်တို့ရဲ့ account นี่เนาะကျွန်တော်တို့ရဲ့ friend นี่ပေါ့เนาะ။ဒါအခုကတော့ပြန်ရှာလို့လွယ်တယ်ဆိုတာဘာပဲပြောဒီကိုဖုံးရဲ့နေနဲ့နေရာလေးဒီအချိန်မှာဒီ like ရှိတယ်ဆိုတော့ကိုဖုံးကတိဆောက်နိုင်တယ်တော့ပြန်ရှာရင်လွယ်တယ်။ဒါပေမဲ့ကျွန်တော်ဟိုတုန်းကဆိုရင်ပြန်ရှာဖို့ဒီ friend ပြန်ရဖို့မလွယ်ဘူး။ဘာလို့အဲ့နှိပ်ရတဲ့ပြဿနာ friend ကိုပြန်လက်ခံရတဲ့ပြဿနာမှာကျွန်တော်တို့မှအကြီးကြီးခံစားရတယ်။เนาะအဲ့လိုမျိုးပေါ့เนาะ။အဲ့တော့ဒါတော့လည်းကျွန်တော်တို့ကစိုးရိမ်နေပေါ့เนาะဒီဒီဟာလေးဟာဒီ like ကလေးကကျွန်တော်တို့ရဲ့ယဉ်ကျေးမှုပေါ့နော်ဒီမိုကရေစီယဉ်ကျေးမှုเนาะနောက်တစ်ခုကနိုင်ငံရေးယဉ်ကျေးမှုနိုင်ငံရေးယဉ်ကျေးမှုလည်းတပြေးပြေးကျွန်တော်ပေါ်ဆောင်လို့ရတယ်ဒီဟာ like ကလေးကအခုဆိုရင်လူဆုံးလာတယ်เนาะတော်ပြောမယ်ဆိုရင်တော့ top 10နေဝင်လာတယ်ပေါ့နော်ဝင်လာတဲ့ပုံမှာမူတည်သူတို့ရဲ့သဘောထားအမြင်လေးတွေဖတ်ထားတဲ့တွေ့ကြုံလေးတွေเนาะဒီတည်းကမှကျွန်တော်လူငယ်တွေကိုကျွန်တော်ဆွဲထုတ်တယ်เนาะတင်ပေးတယ်เนาะကြိုးစိုးတယ်ဆိုတော့အဲ့ဒါလေးရတယ်လောက်ကများလာတဲ့ကကျွန်တော်ဆိုဒီကနေ့ကျွန်တော်ဆိုရင်အခုဘလို့ဖြစ်သွားလဲဆိုတော့ဒီ like ကလေးမှာဒီ like တန်အောင်မှမကြားရင်ကိုဘုန်းရဲ့နည်းနည်းလေးအတန်လေးမှမကြားရင်ကျွန်တော်အိတ်မပြောလို့ဖြစ်သွားတယ်အဲ့တော့ကျွန်တော်တို့ကအများကြီးကျွန်တော်ဖွင့်လာတယ်လောကတညာလုံးသူဘလို့ပြောနေတာဆိုတော့တက်မလို့ပဲကျွန်တော်ဖွင့်လာဖွင့်နေကျွန်တော်အိတ်ပြောရင်ပြောသွားတာပေါ့နော်အဲ့တော့အဲ့လိုမျိုးပုံစံမျိုးလေးဖြစ်လာတာဒါကိုဘုန်းရဲ့ဒီဘလို့ခေါ် sense လို့ခေါ်တာပေါ့နော် sense ပေါ့ပြောမယ်ဆိုအဲ့တော့တော့သူတခါနောက်ပိုင်းကျတော့သူပြောတာလေးကကျွန်တော်တို့ဇာတိမှန်လေးတွေတက်ကြွစေတဲ့ဟာလေးတွေပါလာအဲ့ဒါအမျိုးသားကြီးစိုက်ပေါ့နော်မျိုးချစ်စိတ်စိုက်အဲ့တော့ဘာပဲပြောကျွန်တော်တို့ကဒီဖုန်းဒီ like ကလေးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဟိုဘယ်လိုပြောမလဲဆိုကျေးဇူးလေးတင်တယ်တန်ဖိုးလေးထားတယ်လေးလေးလေးစားတယ်။နော်ဒီပေါ်မှာလာပြောတဲ့သူတွေကလည်းအဲ့လေးစားမှု respect ပေါ့နော်အဲ့လေးစားမှုတွေကိုဒီအချက်တွေကိုအခြေခံပြီးတော့တက်ပြောစီခြင်းတယ်။အဲ့တခါကျငါစကားနှောင်းရငါပြောချင်တာကိုပြောသွားတဲ့ခါလေးရှိတယ်ပေါ့နော်။အဲ့ဒါကြီးကြောင့်လည်းကျွန်တော်တို့ကထိန်းချောင်းမဲ့ဟာကိုဖုန်းမှာနည်းနည်းပေါ်ထိန်းချောင်းမဲ့။မနေ့ကဆို like တစ်ခုပေါ့ဗျာမပြောရရင်တော့ဟိုပေါ့ကိုလေးနဲ့ပြောနေတဲ့ like မှာဘာဖြစ်နေလဲဆိုတော့သူ3000ပေးခဲ့ရတယ်စစ်သားကိုဟိုကလည်းစစ်သားကသူ့ကိုခေါ်လက်မှတ်ထိုးခိုင်းထိုးခိုင်းပြီးတော့3000ပေးလိုက်တဲ့ခါကြီးကဒီစစ်သားဥစ္စာကြီးကိုဆိုဒီ3000ကဟိုတောင်းလို့ပေးရလားမတောင်းလို့သူမကြက်မသေးချာနားလေအောင်မပြောဘူးပေါ့နော်သူကဆိုချိန်နဲ့လို့3000ပေးခဲ့တာလားအာ TGV နဲ့အကိုတို့လက်ဖက်ရည်တောက်ပြီးတော့သူကဆိုကြောက်ပြီးပေးခဲ့တာလားဟိုကတော့လက်မှတ်ထိုးခိုင်းလိုက်တာမှန်တယ်အဲ့သဘောတရားလေးပေါ့နော်ဒါခါကြီးကကို level ပေါ့ကို level လေးကိုမြင့်စေခြင်းတယ်တက်ပြောတော့မယ်ဆိုရင်လည်းဘာပဲပြောအရာရာပေါ့เนี่ยกด level นี้ standard นี้เนี่ยตัดပြောစီခြင်းเนี่ยအတက်ပြောတော့နားလို့မပြောတတ်ဘူးဆိုရင်လည်းထိန်းချောင်းအောင်တောင်းဝဲကျွန်တော်တို့မှာရှိတယ်အဒါလေးကဒီလိုသဘောထားရှိတယ်ဒီခြေနေရှိတယ်အဲ့ပေါ်မှာဘယ်လိုဖြည့်ရှင်းရနိုင်လဲအဖြစ်နေဖြည့်ရှင်းပြီးရနိုင်လဲဆိုရင်တက်မတော့အဲသဘောထားနေဒီကအုတ်ချိုရေးဖွဲ့စီအုတ်ချိုရေးတွေစိုးနေတာမှန်တယ်ကျွန်တော်လည်းအကုန်သိတယ်သိနေတဲ့စိုးနေတဲ့ဟာကိုထိန်းချုပ်ဖို့အတွက်ကလည်းသူတို့မှာလိုအပ်ချက်ရှိနေတော့အောက်ခြေဒီမထိန်းချုပ်နိုင်ဘူးမထိန်းချုပ်နိုင်ဘူးဖြစ်ဒါကျွန်တော်တို့ကမြေပြင်ခြေနေလက်တွေ့အကုန်သိတယ်နောက်ဆုံးပြရက်ကွက်တော့ကမှချန်စီကိုကိုကိုနဲ့ပြောဆိုချန်စီကိုတိုင်ကာတဲ့ပတ်စံမှာတောင်းတယ်ကိုဘုံမသိတာရှိသေးတယ်ဟုတ်ရေမြောင်းတူတာရေမြောင်းတူတဲ့အတွက်အရာတော့ဥက္ကရာတောင်းတယ်ခက်လိုက်ကသုံးသိန်းတောင်းတယ်နော်ရေမြောင်းတူတာ
သူလည်းပါဆိုင်ရင်းနှောင်းထူတာတိုင်းလမ်းအတွက်မကောင်းဘူးလားကျွန်တော်ပြောတာကောင်းတယ်အဲ့ဒါဘာတောင်းခိုင်းတာလဲဆိုတော့ထွေဥကတောင်းခိုင်းတာတဲ့ဟုတ်ပြီနော်အဲ့ဒါမျိုးတွေအဲ့တော့နောက်ဆုံးတရားခံကထွေဥဒီထွေဥကိုကျွန်တော်တို့ဘယ်လိုထိန်းကြောင်းအောင်လဲဆိုတော့ကျွန်တော်တို့မန်တန်ကအခုဒီ live မန်တန်ကကျွန်တော်ထိန်းကြောင်းအောင်ထွေဥရဲ့အားနည်းချက်တွေကထွေဥတိုင်းကိုကျွန်တော်မပြောလို့မြို့နယ်တိုင်းမှာရှိနေတယ်အဲ့လိုမျိုးပြစ်ချက်တွေကရှိနေတယ်ဆိုတော့ကျွန်တော်တို့မှာအထောက်အထားတွေရှိရဒီနေ့လေကိုတည်းကဆိုကျွန်တော်မြေမြင်ကြီးရောက်သွားတယ်မြေမြင်ကလူတွေကအဲ့ကျိုးချောင်းနေကုန်ပြောပြတယ်တော့အားနေချက်အဲ့တော့ဒီအုံကြီးတယောက်ရဲ့အားနေချက်ကဘယ်သူ့ဘာမှမမှုတယ်ထွေဥဘာမှမမှုတယ်ထွေဥဆိုတဲ့လူကလည်းသူ့ကိုပတ်ဆက်ရှာပေးတဲ့လူကိုပဲသူကခန့်ညင်တာသူ့ကိုတိုက်ခိုင်းမဲ့လူတို့တိတ်မှန်နေတဲ့လူတို့တိတ်ဟာမျိုးချစ်စိတ်ထက်သန်နေတဲ့လူတို့တကယ်ကိုတကယ်ပလက်ဖောင်းချက်ချက်လှုပ်ချင်သူမကြိုက်ဘူးအဲ့လူကိုမခန့်ညင်ဘူးဒါထွေဥရဲ့မူဝါဒဘာလို့သူ့ကိုပတ်ဆက်ရှာပေးနိုင်ရမလဲသူ့ကိုအလုံရွေးပြူနိုင်ရမယ်သူခိုင်းတာကိုလုံနိုင်တဲ့ကောင်မျိုးအဲ့တော့အဲ့ထွေဥတွေကအပေါ်ပါသွားလဲဆိုတော့အပေါ်မှာကြတော့သူကလူကြီးတွေခိုင်းတဲ့လုပ်ကိုထွေဥတွေကဒီရာဂါတွေရဲ့လုံဆောင်ချက်တွေနဲ့ပေါင်းပြီးတော့သူကအပေါ်မှာပြန်ပြီးလုတ်ပြတာကြီးလည်းရှိတယ်အဲ့တော့အပေါ်ကလူကြီးကခရိုင်တို့တိုင်းတို့ကပွဲတစ်ပွဲကိုစီစဉ်လိုက်လို့အောင်မြင်အောင်ဒါကိုလုတ်ချင်ပါတယ်လို့ပြောအဲ့ထွေဥတွေကလည်းအကုန်ကောင်းတဲ့ပေါ်ရတယ်ပေါ်တဲ့အခါမှာကုနာကလူကြီးကြိုက်အောင်လုတ်ရတာပေါ့ဗျာအဲ့ဒီပုံစံမျိုးလည်းရှိတယ်ပေါ့နော်အဲ့တော့ဘာပဲပြောပေါ့ကျောင်းတိုင်းပြည်ကအပြန်ကောက်မယ်ပေါ့နော်အဲဘာပဲပြောဒီဟာလေးနဲ့ပတ်သက်ပြီးတော့စနစ်တကျလေးပေါ့နော်ကျွန်တော်တို့ကဖြစ်စီရှင်တယ်တခါလေကြာရင်လွဲနေတာလေးလည်းကျွန်တော်တို့ live မှာတွေ့တယ်ပေါ့နော်တွေ့ရင်ဘာပဲပြောထိန်းကြောင်းအောင်မယ်အခုကတော့ကိုဘုံကထိန်းကြောင်းအောင်အဲကိုဘုံထိန်းကြောင်းလိုက်ရင်ဒီ live ကလေးကဘာပဲပြောတက်ဆင်းစီပြီးတော့အများကြီးဖြစ်လာမျိုးပေါ့နော်အဲကိုမောင်လည်းဝင်လာတဲ့အတွက်ကျေးဇူးတင်ပါတယ်အဲဘာပဲပြောပေါ့နော်ကျွန်တော်တို့ဆိုလေဒါကျေးဇူးတင်ပါတယ်ကိုဘုံလို့ပဲပေါ့နော်အားလုံးဖြစ်စီရှင်တယ်အခုကငင်းငင်းနဲ့ပတ်သက်လို့ပေါ့နော်အခုသွားတယ် NCA နဲ့ပတ်သက်လို့ကတော့ဟိုကောင်းကြီးစိုးကြီးပေါ့ခုနကဟိုနေ့က MP New ကတော့ကြော်မျိုးမင်းဆွေးနွေးသွားတာရှိတယ်ပေါ့နော်အဲသူဆွေးနွေးသွားတော့ကျွန်တော်ကနည်းနည်းလေးဟိုပြန်ကာယူသွားဒီအခုတောင်ဝုံးတွေပေါ့နော်ဒီ TIA ရဲ့တောင်ဝုံးတွေရှိတယ်တောင်တွေဒီကရင်ပြည်နယ်ကတောင်ဝုံးတွေရှိတယ်ပေါ့တက်မတော့မသိမ်းတော့ဘူးပေါ့နော်မသိမ်းတော့ဘူးဆိုတော့အရင်တော့ခွာပေးလိုက်တယ်ခွာစစ်ဆုပ်ပေးလိုက်တယ်ခေါင်းကောင်းတက်သိမ်းရင်လေရင်နဲ့ဘုံကျဲတယ်နော်ဘုံကျဲပြီးတော့ဘာညာလို့အခုကျတော့မသိမ်းတော့ပဲနဲ့ဒါတူရဲ့စစ်မဟာဗျူဟာပေါ့နော်စစ်မဟာဗျူဟာကဘလို့လာတယ်တော့မသိဘူးသူမသိတော့ဘူးအောက်ခြေမှာပဲသူတို့ရဲ့လမ်းကြောင်းတွေကိုအကုန်လုံးပိတ်ပလိုက်တယ်ပေါ့နော်အဲပိတ်ပြီးတော့လက်နဲ့ဝင်လာမယ်အထူးကတော့ပြည်တွင်းနဲ့ဝင်မယ်လက်နဲ့တွေကိုသူတို့ဝင်လာနိုင်တဲ့လမ်းကြောင်းတွေကိုသူတို့ပိတ်တယ်လို့ကျွန်တော်တို့ကယူဆတယ်အဲယူဆတယ်ဒီကအပေါ်မှာအဲ့ဒါကဖြန့်ကျက်ပိတ်လိုက်တဲ့အတွက်အပေါ်ကောင်လည်းအောက်ဆင်းလာလို့မရဘူးလက်နဲ့လမ်းကြောင်းတွေပါရှိတဲ့အင်အားနဲ့ပေါ့နော်ဟိုတိမ့်နဲ့လှုပ်တဲ့ပိတ်တဲ့လှုပ်ကပို့ပြီးထိရောက်တယ်လို့ထင်လို့သူတို့လှုပ်လိုက်တယ်အဲ့တော့တိုင်းပြည်တွေကိုလက်နဲ့မဝင်ရင်နော်ကျွန်တော်တို့ငိမ့်ငိမ့်ကောင်းလာမယ်အဲ့လိုကောင်းလာတဲ့အချိန်မှမှာပေါ့နော်လက်နဲ့အင်အားတွေမဝင်အောင်နောက်ဆုံးလမ်းနေမှာပေါ့နော်လမ်းနေမှာလည်းအဖြစ်တရားစိုးတာကဟိုတေချာသူတို့လည်းတော့အပြစ်ပြောလို့မရဘူးဗျဘာဖြစ်လို့လဲဆိုတော့ကားတစ်စီးကိုစစ်ဖို့ဆိုတာမစဉ်းစားကြည့်ပါဗျာဟိုကျွန်တော်ပြောသတင်းရမှာပဲအပီစစ်ရဲတယ်ပေါ့နော်သတင်းမရပဲလည်းအပီမစစ်ရဲဘူးအဲ့တော့တနေ့လုံးမနဲ့မိုးလင်းနေရနေညမိုးချုပ်တဲ့အထိသူကတခါတနက်ကြီးလွယ်ပြီးစောင့်ရတယ်နောက်ဆုံးနေ့တစ်ဝက်ချိန်ရတယ်ပေါ့ဗျာချင်းတော့ဒီအားကြီးကိုစစ်ဖို့ကြောင်ကားတွေကိုလှန်လောပြီးစစ်ဖို့ကနံပါတ်1နေရာပေးရမယ်နံပါတ်1လူအင်အားပေးရမယ်เนาะအဲ့ဒါဒီမှာလဲသူတို့မှာမရှိဘူးอ่ะเนาะဟိမ့်နဲ့ဟန်နဲ့ဆိုအမှန်တကယ်ပြောရင်ဟိမ့်ဟန်နဲ့ပဲစောင့်နေကြတာအပစက်ပေးလိုက်ရင်ပစက်လေးယူပြီးတော့အဲ့တော့အဲ့ဒါလေးကိုကျွန်တော်တို့ကဘလို့ထိထိမိမိကိုင်တွယ်မလဲဆိုတော့ကျွန်တော်တို့ကအကြံပြုပေးရမယ်ထိုင်ဆဲနေလို့ကတော့ကျွန်တော်တို့ကမဖြစ်ဘူးအဲ့တော့ဘလို့အင်အားတွေကျွန်တော်ထုတ်ပေးရမလဲဟောဒီစစ်စစ်ဂိတ်တွေမှာတကယ် point တွေမှာတကယ်တော့စစ်နေတဲ့နေရာကြီးတွေရှိတယ်ပေါ့เนาะ isolation တွေနဲ့ပါနဲ့ဒါပေမဲ့ဒီ point တွေမှာနောက်ဆုံးပြေးရမယ်လမ်းကြောင်းပေါ့နော်အဲ့ညမှာဘယ်လိုမျိုးတွေဖြစ်ရမလဲနောက်ဆုံးအခုကျွန်တော်ပြောရမှာတက်ကလူတွေတက်ကလူတွေကြောင်းပြောရအောင်တက်ကလည်းမပါလို့မပြောလို့လည်းမရဘူးပြတက်ကနေရာတိုင်းမှာပါနေတာဟုတ်တိုင်းပြည်ကအာဏာထိန်းတာတော့တက်ကရောဒီတက်ကဆက်နွယ်နေတဲ့လူတွေကိုလည်းကျွန်တော်တို့ကဘယ်လိုမျိုးထိန်းချုပ်ရမလဲဆိုတော့ဒါကြီးလည်းရှိသေးတယ်အထွတ်နေရာတွေမှာတက်ကလူတွေကိုနိုင်ကပါဝင်နေတဲ့အခန်းကဏ္ဍကြီးလည်းအများကြီးရှိတယ်ဆိုတော့ဒီလမ်းကြောင်းကိုကျွန်တော်တို့ block လုပ်ပြီးစစ်ဖို့ကလည်းအရန်ခက်ခဲတယ်ပေါ့နော်အဲ့တော့ခက်ခဲရတဲ့ကြောင်သူတို့လည်းကိုရင်းစားတယ်အဲ့တော့ဒီလမ်းကြောင်းမှာလက်နဲ့အင်အားယော့သွားမယ်ပြည်တွင်းကိုလက်နဲ့ဝင်လာရင်သူတို့အခုစကိုင်းဆိုလဲစကိုင်းကိုလက်နဲ့ဝင်တဲ့လမ်းကြောင်းပိတ်လိုက်မယ်ပိတ်ရင်လက်နဲ့မဝင်တော့ဘူးဆိုရင်ခြေစမ်းစဒုက္ခရောက်ရင်သူတို့ကပါလဲလက်လုတ်ပိုင်းနဲ့လက်လုတ်တနတ်ပဲရှိတော့မယ်အဲ့ဒါဆိုရင်သူတို့ရဲ့ထိုးစစ်တရားအောင်မြင်မယ်ပေါ့နော်အဲ့ဒါသူတို့ရဲ့မဟာဗျူဟာအဲ့တော့ငင်းငိုင်းအိုင်အိုနင်းနဲ့ NCA နဲ့ပတ်သက်ပြီးတော့လုတ်တဲ့နေရာမှာတစ်ဖက်ကလည်း NCA အတွက်သူကထိုင်တာပြီးတော့သူကဝဲကန်ချိုးဆိုးတယ်ဆိုပြောထားတယ်ဒီဘက်ကလက်နဲ့ကိုလည်းဖြတ်တောက်နေတယ်ကျတော့နေတွေ့အချိန်တိုင်းတာတစ်ခုတွေ့မှာတော့ဒီကနေအားနဲ့ပေါ့အားနဲ့မန်နဲ့လုံနိုင်သလိုပေါ့လုံနိုင်ရင်လုံနိုင်သလိုမကြခင်ချိန်နှင်းမှာကျွန်တော်တို့အောင်မြင်မှုတစ်ခုကိုရနိုင်မယ်နောက်တစ်ခုဒီဘက်မှာကလည်းဘာကိုပြန်ပုံပေါ်ထားလဲဆိုတော့ပြည်သူလူထုတွေပျော်ရွှင်မှုအခမ်းအနားကိုအဓိကထားပေါ်နေတာကိုသတိထားကြည့်ပေါ်နိုင်တယ်
ဘာဖြစ်လို့လဲနောက်ဆုံးဘယ်လောက်ထိသူတို့ရဲ့ရည်ရွယ်ချက်ဘယ်လောက်ရှိနေသလဲဆိုတာအခုကျွန်တော်တို့သင်ကန်းကျောင်းမှာနော်ကလပ်ကြီးကိုနော်အားတက်တဲ့ရောကိုကွာတဲ့အစိုးရကိုနိုင်ကိုကဖွင့်ပေးတာဟုတ်ဘာဘာခေါ်မလဲအခုသင်ကန်းကျောင်းကကလပ်ကြီးနာမည်ကျွန်တော်မသိဘူးရကျွန်တော်ဆရာထဲမှာမေးနေအဲ့ကလပ်ကြီးကိုလုံးဝဒါလည်းဘာပြောမလဲဆိုတော့ဒီပြည်သူလူထုတွေတို့တော့ပျော်ရွှင်အောင်သူကဖန်တီးပေးတာစေတနာနဲ့ဖန်တီးသလိုတစ်ဖက်ကမဟာဗျူဟာနိုင်ငံရေးရလည်းဗျူဟာလေးတွေပါတယ်။အော်ဒါစိတ်ပိုင်းဆိုင်ရာပေါ့ထိုးစစ်ပေါ့နော်။အဲ့အဲ့လေးကလှုပ်ပြီးတော့ကလပ်မှာဆိုရင်တော့ဝုံးကပျော်ပါနေကြတာ။အခုဆိုရင်ကျွန်တော်နောက်တစ်ခုကြားလာတယ်အခုဒီသတင်းကျွတ်မှာပေါ့နော်။ဒီကာဖြူတော်မှာရုတ်သိမ်းမလားမသိဘူးပေါ့နော်။အဲကာဖြူတော်ရုတ်ပြီးည7နာရီတစ်ချက်နှစ်ချက်တည်းပျော်ပါနိုင်အောင်သူတို့ကလှုပ်ပေးမယ်။ဆိုတော့အရာလေးတွေပါကြာအဲ့ဒါပါလဲဆိုတော့ငင်းငင်းရင်ဘက်ကိုသွားတဲ့လမ်းစာတွေပေါ့နော်။ဒါပြောမယ်ဆိုငင်းငင်းရဲ့အခြေခံကပြည်သူတွေပျော်ရွှင်နေဖို့လိုတယ်။ဘာပြည်သူတွေစိတ်ကြီးတန်းနေဖို့လိုတယ်အဲ့ဒီလိုလုံရုံရုံနဲ့တို့ရာပြည့်တော့တို့တိဆောက်နေတယ်ပျော်ပွားရှင်ပွဲတိုင်းမှာနောက်ဆုံးကလပ်တွေတိုင်းမှာကလုံရုံရုံကိုတို့တတ်နိုင်သေးချပေးထားတယ်ကျွန်တော်မြင်ရတယ်ပေါ့နော်ကြားရတယ်ပေါ့အဲတချို့ဒီကမဆဘဘုံမှုတွေကိုယ်တိုင်ကလပ်တွေမှာတော်တော်ပြီးတော့လုံရုံရုံလာပါဖားတောက်နေရလားမသိဘူးပေါ့နော်အဲအကုန်လုံးမေးလိုက်တော့ကျွန်တော်တို့အဲ့မှာရောက်နေပါတယ်လုံရုံရုံဆိုတာကြီးပဲပြောနေတော့ကိုတင်နေတို့တောက်နေရလားပျော်နေရလားလုံရုံရုံနေရလားမသိဘူးပေါ့နော်အဲ့အဲ့လိုမျိုးတွေကဆိုကျွန်တော်တို့တွေ့ရတော့ဘာပြောငင်းငင်းရွဲ့အကောင်းတဲ့အလားအလာတွေကိုတက်မတော်ကတော့ပြည်သူတွေအတွက်ပါခံစားပြီးတော့လုပ်ပေးနေတယ်။အဲဒီလိုပဲစီးပွားရေးကိုလည်းတစ်ဖက်ကသူအစဉ်ပြေအောင်ဆန်စီစားအခုဆန်စီနဲ့စီနဲ့ပတ်သက်ပြီးဖြစ်တဲ့ပြဿနာကြီးကလည်းနာဆာကပြောမယ်ဆိုရင်သူအပြစ်လွတ်သွားတယ်ပေါ့နော်။အဲဘယ်လိုလူမျိုးတွေလဲဆိုတော့နောက်ဆုံးတွေ့ရရင်တော့ခရိုနီတွေလုပ်ငန်းရှင်တွေကိုဟဲ့ဒီကကျွန်တော်တို့ဘက်ကတာဝန်ကြီးတယ်1100နဲ့ထုတ်ပေးထားခဲ့တယ်ဒေါ်လာကို။နောက်သူတို့ဘက်ကဖောက်ပြန်တယ်ဆိုတဲ့ပုံစံကိုလည်းပုံဖော်သွားနိုင်တယ်နောက်ပြီးတော့ကျွန်တော်ရှိမှရှိတယ်မတန်မာတဲ့အုပ်စုကိုလည်းကျွန်တော်ရဲစင်းစင်းပြက်ပြက်သွားတာကျွန်တော်အရေးယူတယ်ဆိုတော့အရာကြီးကလည်းဟိုဘယ်လိုကောင်းမလဲဆိုတော့ငင်းငင်းဘက်ကိုသွားတဲ့လမ်းစဉ်တစ်ခုလို့ကျွန်တော်တို့ကမြင်တယ်ဘာလို့ပြည်သူလူထုတဲ့တော့တိုင်းရင်းသားတွေတော့ကိုယ်ယုံကြည်လေးစားတဲ့လူတွေကိုယ်ပို့ပြီးတော့လေးစားလာအောင်ကိုယ်ယုံလောင်လုပ်တဲ့အကွက်ကြီးတစ်ကွက်ပေါ့နော်နောက်တစ်ခုရှိတာကငင်းငင်းရင်းနဲ့ဆိုင်ပေါ့နော်တိုင်းပြည်မှာသူကအနာကြီးပေါ့နော်ကျွန်တော်မင်းကတယောက်နဲ့သိနေပေါ့အနာကြီးကသူမြုံနေတာမြုံနေတဲ့ဟာကြီးကိုကြွတ်တက်လအောင်သူ့မှာသူ့ရဲ့အနာကိုသူပြန်မြုံနေတဲ့အနာကိုသူကြွတ်အောင်လုပ်တဲ့နတ်ဆက်ကအမှာအဲ့ပြဿနာပိုဆိုးတယ်အဲ့ဒါဘာလဲဆိုတော့သူ့အတွင်းထဲမှာကိုမြုံပြီးတော့လိုက်စားနေတဲ့အနာကိုပေါ်အောင်သူပေါ်လိုက်တယ်ပေါ်လိုက်နိုင်တဲ့အတွက်ကျွန်တော်တိုင်းပြည်အနာကကအရန်ကိုဒီအနာကြီးလည်းပေါ်လာတယ်ပေါ်လာအောင်လည်းသူမနေနှစ်တင်နေယူပြီးတော့သူဖြည့်ရှင်းရတာဒီအနာကြီးတွေကဒီလိုဖြည့်ရှင်းလို့မရဘူးနော်စီးကြိုယောဂါရှိရင်စီးကြိုချရတယ်လို့ပေါ့နော်ဒီအနာကြီးရဲ့လူတွေကိုနောက်ဆုံးအခုအေးယူရတဲ့စနစ်ကလေးတော်မှာနော်နေရာအဆင့်ဆင့်ကိုပြောင်းပြီးတော့မှအေးယူရတဲ့အဆင့်ကလေးထိသူ့မှာလောက်ရတာကိုကြည့်ချင်းရပြီသူ့မှာလည်းဒီအနာမြုံနေတဲ့အနာကြီးကိုပြန်ပြီးတော့ပေါ်ပြီးတော့ကုသနေရတဲ့ပြဿနာလည်းနတ်ဆကမှာအကြီးကျယ်ဖြစ်နေတယ်ပေါ့နော်အခုဒါတွေလည်းဖြည့်ရှင်းပေးနိုင်ပြီဖြစ်တဲ့အတွက်ကြောင့်အနာကမြန်မာနိုင်ငံတော်အတွက်ငြိမ်းချမ်းရေးအားတွေပေါ့နော်စီးပွားရေးလူမှုရေးနိုင်ငံရေးအားတွေအကုန်လုံးပြောင်းလဲလာမယ်အဲ့လိုပြောင်းလဲလာတဲ့အပြင်ပေါ့နော်လူတွေရဲ့အကျင့်စရိုက်ပေါ့ခုနကပေါ့ယဉ်ကျေးမှုပေါ့နော်အော်တုံးနဲ့ကုန်းတဲ့လူကိုစက်ကူနဲ့ကုန်းတယ်အဲစက်ကူနဲ့ကုန်းတဲ့လူတွေရေနဲ့ကုန်းနိုင်ပြီဆိုရင်တော့ဒီမိုကရေစီရွေးကောက်ပွဲလေးရအဲရေတုံးတတ်တဲ့လူတန်းသားများလာရင်တော့ဒီမိုကရေစီကျွန်တော်ကျင့်သုံးလို့ရတယ်ဆိုတဲ့အကြောင်းလေးပေါ့အဲပြောရင်လည်းပြောပါဗျာကျွန်တော်ပြောတာနည်းနည်းများပါတယ်ကိုမောင်မောင်ကြီးဒီနေ့မှဟောဖြစ်တာတော့လောက်ပါအောင်ဒီမှာကျွန်တော်တန်ဂျီကိုမောင်နှမကြီးဒီမှာနားထောင်နေတဲ့လူတွေလည်းအခုရှိရနေပြီးတော့မှတချို့မှတ်သားရမယ်ခံယူရမယ်နာယူရမယ်စကားလုံးတွေပါလာမှာအဲ့ဒါလေးတွေသူတို့သိကျင်နေမှာသူတို့ကအကိုပြောတာကိုလည်းစောင့်မျှော်နေမှာပဲဟုတ်ဆွေးနွေးပြပါအောင်အကိုဟုတ်အဲ့တော့ကျွန်တော်ကြည့်တာပေါ့နော်အခုမြန်မာနိုင်ငံရဲ့အခြေအနေကတစ်ဖက်ကကြံနေတာကလည်းအခုကျွန်တော်တို့တိုင်းရင်းသားလက်နက်ကိုင်နဲ့ AAO တွေရဲ့ view ဟာကကျွန်တော်တို့ဒီ AA ပေါ့ AA စတင်ဖော်ဆောင်လာတဲ့တိုက်ပွဲတွေမှာကြည့်ကျွန်တော် view ဟာတွေကမျိုးမျိုးပြောင်းမတူညီတဲ့ပုံစံပြောင်းလဲသွားပြီဆိုတော့ကျွန်တော်တို့သိရလေအဲ့ဒါပါလဲဆိုတော့သူတို့ရဲ့ view ဟာကတမျိုးသူတို့ရဲ့ view ဟာကအရင်ဆုံးအုတ်ချိုရန်နေရာကိုပြောင်းတိုက်အုတ်ချိုရန်နေရာပြောင်းတိုက်မယ်နော်အဲ့တော့ဘယ်လိုတိုက်ရမလဲဆိုအုတ်ကြီးတွေရဲ့အဲရဲစခန်းတွေရဲ့နော်ဒီအုတ်ချိုရန်နေရာပြတ်သွားပြီဟေးဆိုလို့ရှိရင်အဲ့ထဲကိုစိတ်ဝင်မယ်စိတ်ဝင်ပြီးသွားလို့ရှိရင်သူတို့ဟိုဘယ်လိုဟောမလဲဒီဖော်ဆောင်မယ်ဆိုတော့သူတို့ရဲ့ဒီအုတ်ချိုရန်နေရာကိုဖော်ဆောင်မယ်ဒါသူတို့ရဲ့ဒီနောက်ပိုင်း view ဟာပေါ့အဲ့ဒီ view ဟာကိုသူတို့ကအသုံးပြုတယ်အကယ်၍မူนี่ปัญญาก้าวหน้าได้ขาจ้ะรอถ้าบ่าတော့ตัดสุเมเฮ้ตัดสุตัดเผ่าဆိုတဲ့ slide ကိုသူတို့တောင်းလာကြတက်สุเมเฮ้ဆိုမက်ဆေ့ပို့လိုက်တယ်အကုန်လုံးတက်သွားစုကြတယ်ပြီးတက်เผ่าသူတို့အိမ်ပြန်နေရမယ်တက်ကိုပြန်ရှာလို့ရှာလို့မရဘူးအဲ့တော့ဒီနှစ်ကိုသူတို့ကအခုကဘယ်လိုခေါ်မလဲဆိုတော့ AA ကစပြီးအတုံးပြူလာတယ်တနည်းပြောမယ်ဆိုတော့ကြောက်ကြစစ်မှာအရန်ဘယ်လိုခေါ်မလဲဆိုတော့ပြည်သူကိုအတုံးချဆုံးအဲဘယ်လိုခေါ်မလဲကြောက်ကြစစ်ပေါ့ဗျာဒါကိုသူတို့ကဒီ new ကိုအတုံးပြူလာ
သူ့ကို copy ယူလာတာကကြတော့ PDF နော် PDF ကို copy ယူသွားပြီးတော့အခုထပ်ပြီးတော့အင်အားထပ်ဟို KNL ဆိုတဲ့ KNL ဆိုတော့ KN ညော်လဲဒီ new ကိုပဲအသုံးပြုလာအသုံးပြုလာတဲ့အခါမှာသူကအဲအောက်ကကုထုနုဥထုနုပြောတော့ကုထုနုပြောတယ်ပေါ့နော်ကုထုနုပြောရဲ့ပုံစံမှာကအဲဒီတက်စခန်းနေမှာဟိုမှာဒီစခန်းနေကိုမသိပြန်မသိတော့ပြန်မသိတော့ဆိုတာပုံမှန်လေးလေးပြောရရင်တော့ပြန်လို့မသိနိုင်တာဘာကြောင့်လဲဒါတွေကသူ့တမဟာဗျူဟာမကြောက်ဘူးသူအဓိကကာကွယ်ရမှာမဟာဗျူဟာမြောက်တဲ့ဝေးပြေးလမ်းမတွေမဟာဗျူဟာကျတဲ့မြို့တွေကိုသူကာကွယ်ရမယ်ဆိုသူကောင်းကောင်းသိရတတ်မလားသိရတဲ့အကြောင်းမို့အဲ့ဒါတွေကိုအဲ့ဒီအင်အားတွေအားလုံးကိုမဟာဗျူဟာကျတဲ့အခုချိန်မှာသူတို့လွတ်ထားပေးမယ်ဒီစခန်းကုန်းတွေသူတို့ပေးနေတယ်ခဲမဟာဗျူဟာကျနေတာတွားထီပါပြာဖြစ်သွားမှာအသိပ္ပာပါလဲဆိုမဟာဗျူဟာကျမယ်အာနာ၃ရက်ကိုတကယ်တမ်းပေါ့နော်မြန်မာနိုင်ငံလုံးကိုထိန်းချုပ်ထားနိုင်မဲ့ဒီအဝေးပြေးလမ်းမတွေတကယ်သူတို့ရဲ့ဒီဟိုဘယ်ကောင်မအချက်ခရာကြတဲ့နေရာတွေအလုံးတော့ထိမ့်ချုပ်ထားပြီးသားဒါပေမဲ့တစ်ဖက်ကလည်းသူတို့အစင်ကြံကဟိုအကျန်စီကသိရမလားအဲ့အကျန်စီကတော်တော်ဆိုးတယ်အဲ့ဒါကိုပြန်ရှင်ပြိုင်ဖို့ဟာကျွန်တော်တို့တက်မလို့ကိုကျွန်တော်ပြောခဲ့တာနော်ဟိုကျွန်တော်တို့ပြီးခဲ့တဲ့ငွေငယ်နှစ်နှစ်လောက်တည်းကျွန်တော်ပြောခဲ့တာဘာလဲဆိုလို့ရှိရင်ပြည်သူစစ်မဟာဗျူဟာကိုပေါ်ဆောင်ဖို့ကျိုးအော်လာတုံတုံမလို့ဘူးနော်အခုမှပြည်သူစစ်မဟာဗျူဟာဆိုတော့နောက်တော့မကြသေးပင်မဲ့တော့အဲ့သူတွေနဲ့ဗျူဟာတစ်ခုခင်းအောင်ခင်းနိုင်တယ်အဲ့ဒါမဲ့တော့ပြည်သူ့စစ်မဟာဗျူဟာတပ်ဖော်ဆောင်တဲ့ခါမှာကျတော်တို့ဒီဘာကြောင့်လဲဟိုကဟိုလူတွေကလည်းရွာတော့ဝင်မယ်ဝင်ပြီးရွာထဲမှာအုပ်ချုပ်ရေးညနေကဖော်ဆောင်ဟိုတနေ့ကစောတာလေးပြောတာတွေ့မလားသူတို့ကဒီဥစ္စာမလုပ်ခဲ့လို့သူတို့တော်တော်နောင်တရခဲ့တယ်သူတို့မျိုးတွေတိမ်ပြီးမလုပ်ခဲ့ဘူးစစ်တပ်ကအဲ့ဒါကိုစစ်ရင်ရလည်းဖြည့်ရှင်းလို့မရအောင်အဲ့လိုကြတော့စစ်ရင်ရလည်းဖြည့်ရှင်းစစ်တပ်ပြုတ်သွားမယ်အဲ့တော့ဘာလုပ်ရမလဲဆိုတော့ပြည်သူ့စစ်မဟာဗျူဟာနဲ့ပြန်ပြီးတံပြန်မှရအဲအဲ့ဒါကြောင့်မို့လို့သူတို့ကဘာကြောင့်မို့လို့ KIA စခန်းနေမှာကေအိုင်ရစကိုင်းတတိယဝါလူ9ရောက်လောက်ပဲရှိရလူ10ရောက်လောက်ပဲရှိရရှိမှာဟောဗျာလူမမထားတော့အယောင်မထားတာဒါကျွန်တော်ဒီလိုမျိုးပြောတဲ့အတွက်ကြောင့်မဟုတ်ဘက်လည်းအားရကုန်မယ်အဲ့တော့အဓိကပြောချင်တာကတော့အခုစစ်ဂျူဟာခင်းမှုမှာကျွန်တော်ကပြည်သူ့စစ်မဟာဗျူဟာခင်းတာကိုနောက်တော့နည်းနည်းကြာနေပြီမဲ့လည်းရိုင်းကြီးနောက်ကြတော့မဟုတ်သေးဘူးနည်းနည်းပြန်ရုံးကံမတိုင်းတာရှိတယ်ဟုတ်ပြီ NCA ဟုတ်ပြီ NCA နဲ့ကြည့်မယ်ဆိုကျွန်တော်တို့အခုကျွန်တော်တက်မတော့ပေါ့ကျွန်တော်တို့ဘာဖြစ်တက်မတော့လည်းအခုရက်တည်နေတာဘာကြောင့်မူပေါင်းရှိလို့တက်မတော့ရင်ဆိုင်ရမယ်တစ်ဖက်ရဲ့ဒီ EAO ရဲ့အင်အားကအင်အားမရှိဘူးဆိုလို့ရှိရင်အခုတိုင်းကလုံး EAO အင်အားပေါ့နော်စန့်ကျင်ဘက်အင်အားကိုကျွန်တော်ပြောပါတယ်စန့်ကျင်ဘက်အင်အားကမရှိဘူးဆိုရင်အနည်းဆုံး5သိန်းမှရှိတယ်နော်5သိန်းမပြည့်တော့မှ5သိန်းထက်တော့မနိုင်အောင်ထင်အဲ့တော့အင်အားကြီးကြည့်လိုက်မယ်အဲ့အင်အားကိုရင်ဆိုင်ရမှာဆိုတော့စစ်တပ်ကရှိတာကအခုလေးပြောစစ်တပ်လည်း5သိန်းပဲနော်5သိန်းမှမှအခုပြည်သူ့စစ်မဟာဗျူဟာနဲ့ပေါင်းမှသာလေသူ့အနေနဲ့အများကြီးပြန်ပြီးတော့ဟိုဘယ်လိုဟောမလဲရင်ဆိုင်ရမယ့်တိုင်းတိုင်းစစ်တပ်ကသူဒီဟာတော့ခင်းနေရပါကျွန်တော်တို့ဒါသုံးသက်တဲ့အမြင်ပေါ့ဗျာနော်အဲ့ဒီအတွက်ကြောင့်မို့လို့ NCA အတိုင်းတာမှာအကုန်လုံးမပါဝင်လာအောင်သိပါလိမ့်မယ်အခု9ဖွဲ့ပဲဝင်ပါတယ်နော်9ဖွဲ့ပဲဝင်တဲ့ခါကျသူတို့ဘက်ကကြီးတော့လည်း NCA ပြတ်သွားပြီပေါ့ပြတ်သွားပြီဆိုတော့ဒါငင်းကုန်စရာတွေအများကြီးရှိတယ်ကျွန်တော် rule of law နဲ့ကြည့်မေးဆိုရင်ခြေကံဥပဒေကိုထောက်ပြီးတော့ရှင်းရမှာအဲ့လိုမရှင်းမဲနဲ့အခုအဖွဲ့၃ဖွဲ့နဲ့ KNU တို့ကပြတ်ပါပြီလို့ပြောနေတာဆိုတာမျိုးနိုင်ငံရေးကိုတကယ်အတွေးတင်ဘာလို့ဘာမှနားမလဲတာဖြစ်တယ်။အဲ့တော့ဒီဘက်ချမ်းကနတ်ဆကက NCA မပြတ်ပါဘူးဆိုတော့ဥပဒေထောက်ပြနိုင်တယ်။ဥပဒေတစ်ခုချင်းထောက်ပြနိုင်တဲ့အတွက်ကြောင့်မို့တရုတ်ရဲ့အိန္ဒိယရဲ့ထိုင်းရဲ့နတ်ဆကဘက်ကနေဝင်ပူးပေါင်းလာတယ်နော်။ဂျပန်နဲ့ခြားနိုင်ငံရဲ့ဝင်ပူးပေါင်းလာပြီ။အဲ့တော့ဒီကရှေ့ဆက်သွားမယ့်နေရာမှာကိုထွန်းနှုံးပြောသလိုပေါ့။အောင်မြင်လာနိုင်မှာဆိုတော့ကျွန်တော်တို့တော်တော်ကြီးတော့ရုန်းကန်ရမယ့်အတိုင်းအတာမျိုးတွေရှိပေမဲ့တော့နတ်ဆကဘယ်လိုခေါ်မလဲ။ကြဖို့တော့မလွယ်ဘူးဘာကြောင့်လဲနာဆာကရဲ့ဗျူဟာကမဟာဗျူဟာမြောက်တဲ့နေရာကြီးအကုန်လုံးကလုံးဝကာကွယ်ထားပြီးသားစစ်ကအကုန်လုံးလုထားပြီးသားပိတ်ထားပြီးသားဘလုံးမဝင်လာလို့မရဘူးသူတို့အကြံစီကိုနာဆာကကြိုသိတယ်နော်ကြိုမြင်တာဟာအဲ့တော့ပြောရမယ်ဆိုရင်တော့ကျွန်တော်တို့အလုံးမြုံလင်းဆုံးဖြစ်လာနိုင်တယ်ဒါပေမဲ့တော့အဲဘယ်လိုခေါ်မလဲဆိုတော့ကျွန်တော်တို့ဒီနာဆာကဘက်ကပြန်ပေးဆက်မယ်စခန်းငယ်တွေကိုတော့ကျွန်တော်တို့တနာတယ်နော်စခန်းငယ်တွေကိုကျွန်တော်တနာတယ်ဒါပဲကျွန်တော်ပြောနိုင်တယ်ဗျပြောပါဗျအမှန်ပါကျွန်တော်အမြင်လေးပြောကြည့်မယ်ပေါ့နော်အဲခုနကဘလို့စစ်စေးလမ်းကြောင်းလေးတွေဒါလားရတော့ကြည့်တရတော့ပေါ့ဗျာဥမာမအေဂျင့်နဲ့နေမိမဲရောက်နေမိညောင်နေမိကြတော့ဒါသူတို့ကဖြက်လေးပြပဲပဲပဲအေဂျင့်နဲ့နေရာကြတော့ဥမာဗျာကိုတီးဆိုးထားတဲ့နေရာပေါ့ဗျာဒါပြောပြတာပေါ့ဗျာအဲ့တော့ဘလို့လုံမလဲဆိုတော့အင်စီကအင်စီကတလိုင်းသွားဟုတ်တယ်နော်ကိုလိုင်းကလိုင်းကတလိုင်းသွားကုံကကုံကတလိုင်းသွားကွင်းကျင်နေရာချင်းစောင့်မကြပါဘူးတလတွင်ပြီးပါတယ်ဟုတ်တယ်နော်ပြီးခုကျွန်တော်တို့ကိုဗစ်မှာတော့ဗိုလန်တီးယားတွေခေါ်သလိုဘလို့ရှိတဲ့လူတွေဝင်းရံတဲ့လူတွေခေါ်ပါသ
3ပါဟုတ်လားအဲ့တော့စီကြောစစ်စစ်တစ်ခုနေရာမှာလဲကာတိုင်းပိတ်သွားတယ်ပြည်တယ်မရှိတော့အဲဒါမျိုးအမြင်လေးပြောပြတာနော်ခုနဟိုပြည်သူတွေတစ်ခု agent နဲ့နေရာလေးမှာဘလို့ခုနပြောတဲ့လမ်းကြောင်းလေးတွေဘလို့စစ်မလဲပါလဲဆိုတော့အဲဒါမျိုးလေးဒါအမြင်လေးပြောပြတာနော်လောက်တာမလောက်တာတော့အပါတို့သမိုင်းဟုတ်လားကိုကျွန်တော်အမြင်လေးပြောပြတာကိုစည်းရခဏလေးကိုစည်းရခဏလေးအဲ့နေရာမှာနာကိုစည်းရပြန်ဆွေးနွေးလို့ရတာကိုကျွန်တော်အထောက်ပံ့ပေးတယ်လို့ပဲသဘောပေါက်လိုက်ပါနော်ဟိုအဲ့နေရာမှာခဏရက်ထားလားကျွန်တော်ပြောပြမယ်ရှမ်းမြောက်ဝနေလာရင်ဝက်ဝင်မှာအစ်ဆွေးဆက်တစ်ဆက်ရှိမယ်ဒီရှမ်းတောင်ကိုသွားလို့ရှိရင်ဟိုမြို့ကြီးမှာအစ်ဆွေးဟိုဘက်မှာအစ်ဆွေးဆက်တစ်ဆက်ရှိမယ်ဒီဘက်ကျွန်တော်တို့ရှမ်းတောင်ကနေပြန်လာလို့ကျွန်တော်ဝက်ရည်ပြူလို့ပါလို့ဘက်ကလောဘက်ကနေလာလို့ရှိရင်အဲ့မှာကျွဲတက်ဆုံဆိုတဲ့အစ်ဆွေးဆက်တစ်ဆက်ရှိတယ်အဲ့တော့ဟိုအကိုပြောသလိုအစ်ဆွေးဆက်တွေချမယ်ဆိုရင်ကျွန်တော်တို့ဒီကျွဲတက်ဆုံမှာအစ်ဆွေးဆက်ချထားတာကိုဟိုဆောင်းတော့အကိုကဒီလိုမျိုးအလုပ်သမားတွေပေါ့နော်ဒီဗော်ရန်လီယာဘာအဲ့အရီတဲ့သူတို့ဟိုပြည်သူလူထုကနေပြီးတော့မှပူပေါင်းပါဝင်ဖို့လိုတာလေးကိုကိုဆေးစရာပြန်ပြီးတော့ဆွေးနွေးပေး။နောက်အဲ့ကျွဲတဲ့ဆုံမှာကန်တာအစင်းတော့ကိုတော်လန်းနေကနေသွားပြီးတော့မှဘိန်းမြူတွေမိသွားတာရှိတယ်။ဘိန်းမြူတွေတော်လန်းနေကနေသွားတာနော်အဲ့ကျွဲတဲ့ဆုံမဖြစ်ဘူးကန်တာကန်တာဆေးပေတူလောင်းနဲ့တဲတာပကွင်းပြီးတော့တဲတာအဲ့ကွင်းလန်းနေကနေသွားတာနော်ဟိုအဲ့တချက်ကိုကိုစည်းစရာဆွေးနွေးရမယ့်တစ်ချက်ပါတာပေါ့နော်ပြည်သူလူထုပေါ့နော်အဲ့ဒါလေးတစ်ချက်ပါမယ်ပြီးရင်ကျွန်တော်တကယ်ချင်းတယောက်ကျွန်တော်လိုပဲမောင်ဖုံးနဲ့အခုအမှုရင်ဆိုင်နေရပြီဒီကောင်နာမည်ကဖုံးနိုင်ဝင်ကျွန်တော်နာမည်ကဇော်ဖုံးဝင်ဒီကောင်နဲ့ကျွန်တော်နဲ့ကဟိုရှမ်းမြောင်မှာတက်လှုပ်လာတဲ့အတူတူဒီကောင်အချုပ်ကိုကြောက်ကန်းပြီးတော့မူစဲအချုပ်မှာတရားရင်ဆိုင်ပြီးတော့မှလွတ်သွားပြီးတော့မှဒီကောင်ဒီဘိန်းဖြူတွေမောင်ကိုတွေဒီဟိုဟာဒီ ice tea ပေါ့ဒီကောင်အကြီးကျယ်လှုပ်လာအကြီးကျယ်လှုပ်လာဒီကောင်ဘလုံးမိုက်ကိုင်းလဲဆိုရင်ကျွဲတဲ့ဆုံကိုခမရဟိုဟာနဲ့ဖြတ်တာဘောင်စာကားနဲ့စီဘောင်စာကားနဲ့ဖြတ်တာလိုခဲ့တဲ့တနေ့လောက်မှာဒီကောင်ရဲ့ဥစ္စာပါတယ်လက်ဖက်ဒီလက်ဖက်ချောက်ထုပ်လိုမျိုးပုံစံမျိုးနဲ့ကိုတဲလာတာတဲလာတော့ဒီကောင်ကမသိဘူးကျွဲတဲ့ဆုံမှာမိနေဒါပေမဲ့ကျွဲတဲ့ဆုံကမူးရစ်ကအရန်လေတာမူးရစ်ပေါ့နော်ဖမ်းတဲ့အချိန်မှာဒီကောင်မိတယ်လို့မပြောမနဲ့ဒီကောင်လွတ်ပေးလိုက်တယ်အဲ့ကောင်ကျော်သွားတော့သူကားမှာပါဒီကောင်ကအဲ့ကားမှာ GPS တက်ထားတယ်အဲ့ဘောင်စာကားမှာတဲ့တော့ဒီကောင်ကသူ့တစ်ဖက်တွေလွတ်သွားပြီတော့သူထဲတာအမှန်မှန်မလွတ်ဘူးသူ့တစ်ဖက်တွေရက်နေတဲ့အချိန်မှာကဟောဒီငါးတစ်ဖက်တွေကျွဲတဲ့ဆုံရဲ့စစ်စေးကိတ်ကိုလွတ်လို့ထမင်းစားနေတယ်လို့ဒီကောင်ကထင်လိုက်တာအဲ့ဒါတောင်ကြီးကွန်ဒိုမှာတောင်ကြီးသူ့တောင်ကြီးမြို့ပေါ်ကကွန်ဒိုအိမ်မှာသွားဖမ်းလိုက်တာဒီကျွန်တော်လိုက်မှာပပလစ်နဲ့ချပြောတာဒီကောင်နာမည်ကဖုံးနိုင်ဝင်ဒီမှာတက်ပုံရှိတယ်ကျောတငယ်ချင်းကျွန်တော်တငယ်ချင်းမဟုတ်ဘူးကျွန်တော်အမရှမ်းမြောက်မှာဒီကောင်မလှုပ်လို့လှုပ်လို့မရတဲ့ဖျက်လို့မရတဲ့ဂိတ်တွေကျွန်တော်ကိုယ်တိုင်ပဲပူပေါင်းပါဝင်ပြီးတော့ဒီကောင်ကိုကျွန်တော်ကူညီပေးခဲ့တယ်မူးရစ်စေးပွားနဲ့မဟုတ်ဘူးကျွန်တော်ကတစ်လှုပ်တာကျွန်တော်ပေါ်တင်ပြောပြီးသားကျွန်တော်ကြောက်လဲမကြောက်ဘူးပပလစ်မှာပြောတာကျွန်တော်တစ်လှုပ်ခဲ့တယ်ကျွန်တော်အခုမလှုပ်စားတော့ဘူးပြီးသွားပြီဟိုတခန်းရက်သွားပြီဒေါ်စုလက်ထက်တော့ကျွန်တော်လှုပ်စားတာဗျာရှင်းရှင်းလေးပဲအဲ့တော့ကျတော့ကိုစေးစရာဆွေးနွေးရမှာကပေါ့အဲ့လိုမျိုးလေဒီကောင်လည်းဆိုမိုက်ဒီမိုက်ကန်လှုပ်တာနော်လောက်တာအကန္တာလေးနဲ့လည်းကွန်းတန်းနေရာလေးဖြစ်တယ်ဒီကျွဲတဲ့ဆုံမှာအဲ့ဒီကောင်ကိုတောင်ကြီးအိမ်မှာကွန်ဒိုမှာဖမ်းလိုက်တာဖမ်းလိုက်တော့ဖော်ကားဒီကောင်စီးတဲ့ဖော်ကားတစ်စီးဒီ4 wheel double cab တစ်စီးနဲ့ဒီကောင်အိမ်ထဲမှာဘာညာရှူရှိုက်ပြီးတော့ဒီကောင်ဖမ်းလိုက်တော့အခုဒီကောင်တရားရင်ဆိုင်နေရပြီတရားရင်ဆိုင်နေရပြီဒီကောင်ရဲ့ဟိုဟာက30နဲ့မှဘလောက်လဲဘီလီယံမိတာမိတော့အဲ့လိုမျိုးပေါ့နော်စောနာအဲ့လိုမျိုးကျွန်တော်တို့ပြည်သူလူထုတွေကကျွန်တော်ပြောချင်တာကကိုစေးစရာဆွေးနွေးလို့ရအောင်ပူးပေါင်းပါဝင်ဖို့လိုတယ်ဒီလိုကွင်းလန်းနေမှာဒီလိုကားတစ်စီးဝင်သွားပြီဆိုရင်အဲ့ကားကချင်းသေးတယ်မတင်ကြတော့ဘူးအဲ့လိုမျိုးကြရင်ပြည်သူလူထုတွေကမှကိုတိုင်းပြည်ကိုအေးချမ်းကျင်တယ်ဒီလိုမူးယစ်စေးပွားတွေကိုပျောက်ပျောက်စေချင်တယ်ဖြစ်စေတယ်ဆိုလို့ရှိရင်ဒရင်ပေးအကိုစေးစရာဆက်ပြီးတော့ဆွေးနွေးဒါကျွန်တော်ကိုတွင်းနဲ့ပြောပြတာနော်တော့ဇော်ဘုံကြီးမေးဘယ်လောက်သိတယ်ဆိုကျွန်တော်ခေါ်လဲနိုင်ငံတော်အကြီးကြီးကခေါ်မေးရင်ကျောင်းတကယ်ကျောင်းဟုတ်တယ်ကျွန်တော်မူဆယ်ချုပ်ခန်းထဲမှာကျွန်တော်တရားရင်ဆိုင်တော့အဲ့ဒီကောင်ကြောက်စင်းကားလေအဲ့ဒီကောင်ဖမ်းခံရလားအဲ့ဒီကောင်ဒီတစ်တက်တက်တော့ဒီကောင်မရှင်းနိုင်တဲ့ကိစ္စတွေကျွန်တော်ရှင်းပေးဘူးလေကျွန်တော်ဒီတိုင်းပဲပြောမှာဒါပေမဲ့ကိုစေးစရာတော့ဟိုမှာအောက်မှာရေးလိုက်တာအစ္စရေးကိစ္စတွေမများကြအဲ့အစ္စရေးကားတစ်စီးရဲ့တန်ကြီးဘယ်လောက်တန်လဲဟုတ်လားနောက်ပြီးတော့အဲ့အစ္စရေးကားတွေတန်ကြီးတွေနဲ့ချပြီးတော့မှအဲ့လိုကွင်းလန်းတွေပါအဲ့ဒီလမ်းတွေကိုသွားနေတာကိုဒီပြည်သူလူထုကတော့ဒါတွေကိုမပူပေါင်းမပါဝင်သင့်ဘူးလားအဲအဲ့ဒါလေးကိုဆွေးနွေးပေးဟုတ်အဲ့တော့ဘယ်ဂိတ်ဖြစ်ဖြစ်ပေါ့ဒါခုနကကိုကတော့ဂိတ်တွေအများကြီးမြန်မာပြည်မှာပတ်ရှိတဲ့ဂိတ်တွေပြောပြတာ
ဟုတ်ဟုတ်မကောင်းတာလုပ်တဲ့လူကတော့ဟိုသူကဥပဒေမဲ့လာမှာဥပဒေကိုရှောင်မှာလက်လုံးချလုံးမှာနောက်ဆုံးပြောချင်တာကကွင်းလဲကောင်းလဲဆိုသူတို့ကပူသိတယ်အဲ့တော့ဒီဘက်ကလူတွေကပြန်ကောင်းတာဘယ်လိုပြန်ကြည့်မလဲဟုတ်တယ်နော်မင်းမြေဆိုးမှုမှုဥမာပြဒီကွင်းဒီဂိတ်ကိုဘယ်လိုကွင်းမလဲသူတို့ရှိမှာမြေပုံစရာရှိတယ် location တွေသိတယ်ဟုတ်တယ်နော်ဘယ်ရွာနေခွဲတဲ့ဘယ်ဟာနေပတ်တော့ဘယ်လိုသွားမလဲဆိုတော့အဲ့တော့ဘာလို့မလဲမင်းမြေဆိုးမှုဘယ်လမ်းနေဆိုတော့ကိုယ်ခိုင်မာတဲ့ link ကိုယူထားဟုတ်ပြီနော်ဒါပူပေါင်းဆောင်ရွက်ဖို့ပြောပြတာအဲ့ရနေရလာတဲ့ဟာနေခုကျွန်တော်တို့ဘက်မှာဝင်နေတူတွေတကယ်လှုပ်လှုပ်ချင်တဲ့လူတွေရှိပါတယ်ရွက်ပုံးနေကျွန်တော်ပြောတာရှင်းရှင်းလေးသင်တန်းလေးပေးအဲ့မှာပူပေါင်းဆောင်ရွက်ဖို့တွားပြီးတော့ဟိုပြောမယ်ဆိုခုနကဟိုပေါ်ကကိုမောင်မောင်ပြောသလိုပေါ့ပြည်သူစစ်ကဏ္ဍပုံစံဒါဟိုစစ်တပ်ဘက်လို့လည်းပြည်သူစစ်လို့ပြောတာဒါကြပြည်သူဘက်ကလူဆိုတော့ volunteer လို့ပဲကျွန်တော်သုံးလိုက်ပါမယ်နော်အဲ့လို volunteer နဲ့ပူပေါင်းဆောင်ရွက်တယ်ဆိုရင်အကိုရမြန်မာပြည်လည်းခွန်ဝင်လာပါလေမခုတ်တာကြီးလည်းမဝင်တော့ပါဒါလက်နဲ့မောင်ခူတွေစအကုန်လုံးကစမြင်သာအောင်ပြောပြပေးတာအဲ့တော့ပြည်သူကလည်းပြည်သူကဟိုဘယ်လိုခွန်လဲဆိုရင်ပူပေါင်းဆောင်ရွက်ဖို့ဆိုရင်ဘုမလည်းနေပြောမယ်အရှိရဲ့ခေါင်းဆောင်နဲ့လူမရှိပဲနောက်ကကျွန်တော်လည်းထားမလို့ရဲ့ဆွေတရအနေနဲ့ချပေးမှာအဲ့ရမင်းရုံမှာမင်းလူတွေလူရှိတော့အဲဟုတ်တယ်နော်နောက်ဆုံးခုကျွန်တော်တို့နဲ့မိတ်ဖက်ပါတီတွေရှိပါတယ်အဲ့မင်းတွေကနည်းနည်းဒီလူလမ်းကြောတွေကျွမ်းတဲ့လူရှိတော့အလုတ်ချင်ရင်ဗျာကိုခုစလုပ်မယ်ဆိုဖြစ်ပါတယ်အတစ်ပိုင်းတာမြဲလုပ်ပါလို့ကျွန်တော်ပြောဘူးတယ်ဟုတ်တယ်နော်ပြီးတော့ဟိုတနေ့ကအကိုပြောနေတာလေးတွေပွဲလေးတွေလုပ်တဲ့ပါဆိုကျွန်တော်ဒီလိုက်မှာမြဲပြောဘူးတယ်ဟိုအကျေတခွင့်တော့ကျွန်တော်ရှင်းမပြဘူးဘာလို့လဲဆိုတချို့ရကြကျွန်တော်တို့မီဒီယာသမားတွေမဟုတ်အကျေတခွင့်ရှင်းပြလို့မရဘူးပြောပွဲရှင်ပွဲတွေလုပ်ပြပါဒါမျိုးတွေကဆက်အမျိုးကုပ်ပုံမြင်ကြည့်လို့ရဒါကိုနဲ့ခုမှတွေ့လို့ပြန်ပြီးတော့ profile ပြန်ပေးတာပါနော်ဘာလို့လဲဆိုအပျော်သဘောဖြစ်လာလဲဆိုတာအပျော်သဘောဆိုတာပြည်သဘောပဲလေဒီငင်းညံ့တဲ့နေရာတွေကဒီလိုဖြစ်တယ်မငင်းညံ့နေရာသူတို့ဘာလို့အငုံစိတ်တွေတိလာနေမယ်ဟုတ်တယ်နော်ဒါကိုမျိုးလေးအဲဒါမျိုးလေးတွေကဆက်ရှင်တွဲဖို့ပြောတာလေးတွေအစားကျွန်တော်တို့ကပြောပြပေးတယ်ခုနကုပ်ပုံမြင်လိုက်တဲ့မိကွန်ကလည်းပူပေါင်းဆောင်ရွက်ဖို့ဆိုတာလည်းကိုရီးယားရွေးပုံသီးတွေကိုပြန်ဖော်နိုင်မှုပြည်သူ့ကာကွယ်ရေးဟိုဘလို့ကပြည်သူ့စစ်ပုံစံမျိုးပေါ့အဲအဲ့လိုပုံစံမျိုးပေါ်လာနေရလေးနဲ့ကိုရှာပြီးလုပ်ပါအဲအဲ့ချိန်ညမှာတခုဆိုးတာသူတို့ကြလာစားမရပါမရဆိုသူတို့အခွင့်အလမ်းတစ်ခုပေးသူလို့လည်းဖြစ်သွားမှာနော်အဲဒါမျိုးကိုကဘလို့ကောင်းတာပြန်တိုက်မလဲဒါမျိုးလေးတွေသူတို့လူကြီးတွေပါဗျာဒါကျွန်တော်မြင်နဲ့မြင်လို့ပြောပြပေးတာပေါ့နော်